အားလုံးပဲမင်္ဂလာပါရှင် Alas Ghost Story Channel ရနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များ Transmit Channel ရနေဒီနေ့မှာတော့ဆရာအခါစောရေးသားထားတဲ့စုံတီကြီးဥပဒါနဲ့ငပြောစုံဆိုတဲ့ဇလံကိုတင်ဆက်ပေးကြပါရှင်ငပြောဆိုတာကမြန်မာလူမျိုးတွေနဲ့မကင်းနိုင်တဲ့အပင်တစ်မျိုးပဲဗျဘာဖြစ်လို့လဲဆိုတော့ကြုတ်ပြောပြအောင်မယ်အလူပွဲမင်္ဂလာပွဲတွေဆိုရင်မပါမဖြစ်ကအုံပွဲငပြောပွဲကိုပြီးတော့မြမမုတ်တေလုတ်တယ်ဆိုရင်လည်းငပြောတီရမပါမဖြစ်ပဲငပြောတီမြများထည့်ရတဲ့ငပြောပေါင်းငပြောကြောကောင်းညှထုတ်ကစပြီးတော့မုတ်လက်ကောက်မုတ်ချိုသွင်းပါငပြောတီရမပါမဖြစ်ပဲဗျလူတော်တော်များများကတော့မုတ်လက်ကောက်ထဲငပြောတီထည့်ပြီးတော့လှုပ်ကြတာမသိကြအောင်နော်ကြောက်တောင်မှရေရမသိဘူးကိုယ်တိုင်မုတ်လုံရောင်တော့မှသိတာပြီးရင်တော့မြမတိုင်းကြိုက်ကြတဲ့မုံရင်ခါမှကငပြောဦးဆိုတာလည်းမပါမဖြစ်ပဲမောင်ရင်ခါမှာငပြောဦးမပါရင်တော့လုံးဝစားလို့မကောင်းဘူးတချို့ကလည်းငပြောဦးတွေကိုပြုတ်ပြီးတော့မှဟင်ခါချက်တော့တယ်တချို့ကြတော့စံစည်းရည်နဲ့ချင်ပတ်ဆိုင်ပြီးတော့စားတတ်သေးတယ်ပြုဒါတင်မဲလားဆိုတော့လည်းမဟုတ်ဘူးငပြောဖူးဆိုရင်ကလည်းချက်စားရင်တိတ်ကောင်းနေဟင်တစ်ခွက်ပေါ့ဗျာကျုပ်တို့အညာမှာတော့ငပြောဖို့ဒီအတိုင်းငပိစိမ့်စားလေးနဲ့ခက်ဆက်ဆက်ကြော်ပြီးစားရတာထက်ငပြောဘူးအဖက်နဲ့ဗတများချင်းဆိုပြီးတော့လှုပ်ရှားကြအောင်များတယ်ငပြောဘူးအဖက်တေကိုအချင်းတဲထားတာကိုပြောတာပါစားခါနေကြရင်တော့ပပလေးပြီးတော့စစ်တုံစိန်နေထက်ပြီးတုပ်စားရင်တော့ကျင်ပြုံးပြုံးလေးနဲ့တကယ်ကိုပဲထမင်းမြိန်လိုက်တာပြောမနေနဲ့အဲ့ဒီလိုတပင်လုံးပြည့်ရစရာမရှိတဲ့ငပြောပင်ကိုကျုပ်တို့ရွာမားလဲစိုက်တယ်ဗျာဒါပေမဲ့ငပြောပင်ဟာရေကြိုက်တယ်ဆိုတော့ကုန်းခေါင်ခေါင်ထက်ရေနဲ့နီးရဲ့နေရာတွေမှာစိုက်တာပိုများတယ်။ရေနဲ့နီးရဲ့ကံပေါင်နေရေချောင်းနေအနာမှာအစိုက်များတယ်။အိမ်ချံဝင်းထဲမှာတော့တပင်စားနှစ်ပင်စားစိုက်ကြတယ်ဆိုပေမဲ့ရွာမြေကကုန်းခေါင်နေဆိုတော့တိတ်တော့မစိုက်ဘူး။စိုက်ရင်လည်းအတီးအားစားရရှားပါတယ်။အဲ့ဒီတော့အကိုကြီးကဘာစိတ်ကူးပေါက်ပြန်တယ်လဲတော့မသိ။ငပြောချံစိုက်မဲရဲ့ဗျာ။ငပြောချံဆိုတာလေရွာမှာရှိမှမရှိတာ။အကိုကြီးကိုမေးကြည့်တော့အင်းချီရွာကသူ့တငယ်ချင်းကငပြောဆိုင်ပြီးတော့တထေးဖြစ်သွားတယ်ဆိုလို့သူလဲလိုက်ပြီးတော့စိုက်ချင်တဲ့ပုံပဲဒါနဲ့တောနဲ့နေတဲ့သူ့ရဲ့ရှာခင်းမှာငပြောဆိုင်ဖို့လောက်ပါလေရောငပြောဆိုင်ဖို့ရရေလဲလို့ရဲဆိုတော့ရေကန်တကန်တူးတယ်သူ့ရဲ့ရှာခင်းနှစ်ပေးရတောင်ကုန်းလေးရှိရဲဆိုတော့အဲ့ဒီတောင်ကုန်းကနေရေကိုမြောင်းဖောက်ပြီးတော့ကန်နဲ့သွင်းရတယ်မိုးဦးမကြခင်မှာကန်တူးပြီးတော့မိုးကြတော့ရေခတ်နေမိုးငါခေါလာကောင်းကောင်းရွာပြီးရဲ့အချိန်တော့ရေကန်ရေပြည့်သွားပြီရေကန်တူးတဲ့မြေသားတွေကိုရေကန်ဘေးပချာလင်မှာဘောင်နေပေါ်ပြီးတော့ငပြောဆိုင်ဖို့ပြင်နေဥပဒါကရာခင်းထဲကိုနွားတွေမောင်းလာတာရာခင်းထဲမှာဘာမှမဆိုင်ဘူးဆိုတော့အရှင်နှစ်တရားကျန်တဲ့ပဲပင်လေးတွေနှမ်းပင်လေးတွေထပြီးတော့ပေါက်နေရဆိုတော့နွားတွေတိတ်ကြိုက်တယ်မလားဥပဒါကကျုပ်တို့လောက်တာကိုင်းနောက်လာကြည့်နေရင်ကအလက်ကောင်မင်းတို့ကဘာစိုက်ကြမလို့တော့ငပြောစိုက်မလို့ဥပဒါရဲ့အင်းစေရွာအကိုကြီးတငယ်ချင်းဆိုရင်လေငပြောခင်းနဲ့တထေးဖြစ်သွားရဆိုပဲဥပဒါကခေါင်းကိုတဆက်ဆက်ညှိနေစိုက်တာစိုက်ပါစိုက်တာတော့ငါအားပေးပါတယ်ငပြောဆိုရလေလေတပင်လုံးပြစ်စရာမှမရှိရဈေးကွက်အနေထားရဆိုရင်ငပြောသည်မကြိုက်တယ်လို့မရှိဘူးဟုတ်တယ်မလားဒါကြောင့်လေအကိုကြီးကစိုက်ချင်တာဗျဘာပဲဖြစ်ဖြစ်ဥပဒါရဲ့ဒီနှစ်တော့ဖြစ်အောင်ကိုစိုက်မယ်စိုက်တာတော့ဟုတ်ပါပြီ။ဒါပေမဲ့ငပြောပင်စိုက်မိလိုက်ဖပါဆိုတဲ့စကားရှိရနော်။ငပြောပင်ဆိုတာအရင်တော့ကမိဘဘိုးဘွားတွေမစိုက်ခဲ့ဘူးဆိုရင်စိုက်မရဘူးဆိုတဲ့အယူရှိရယ်။ဥပဒါစကားကိုကြားတော့ပြိုးပေါင်နေဖောနေအကိုကြီးကမျက်မှောက်ကျုပ်တယ်။ဥပဒါကတော့လေရှေ့ယူတွေပြောနေပြန်ပြီဗျာ။အပင်ပဲဗျ။မြေမှာစိုက်လို့မပေါအောင်ဆိုတာရှိလို့လား။ဥပဒါကဘာမှဆက်မပြောတော့ဘဲနဲ့စကားလမ်းကြောင်းပြောင်းလိုက်တယ်။စိုက်တာတော့ဟုတ်ပါတယ်မျိုးကြတော့ဘမသွားอยู่မှာတော့ဒီရွာနားမှာငပြောမျိုးမှမရတာအင်းကြီးရွာတငယ်ချင်းချင်အနေမျိုးတော်ဝယ်ထားရဲ့ဗျဘာမျိုးစိုက်မှာလဲမျိုးဟုတ်လားအကိုကြီးကပြောပြီးတော့တွေးဝေးသွားတယ်ပြီးတော့ခေါင်းကုန်လို့တိတ်တော့ထွရွထွထွတော့တွေးမနေပါဘူးဗျာတငယ်ချင်းစိုက်တဲ့မျိုးယူပြီးစိုက်မှာပေါ့ဟာကောင်နေမင်းတို့ကစိုက်တော့စိုက်ကြနေငပြောအကြောင်းမင်းတို့ဘာမှမသိကြအောင်လားကွာအကိုကြီးခေါင်းလေးကုန်လို့အခုမှစိုက်မှဆိုတော့အတွေ့အကြုံကနည်းသေးရပေါ့ဥပဒါရဲ့သူများထက်ထူးဆန်းပြီးလုပ်မဲ့လူဆိုတာအရင်ကြိုတင်ပြီးတော့လေ့လာရတယ်ကွာငါပြောသည်မှာအမျိုးသားအများကြီးရှိတယ်
Pizan, Timui, Shakai, Nantapu. Piaisa, Shatan Show, Napyotin, Ogwa, Pioyano, Napyo, a new bong, Hase Lashie. Do did that shame in a lighting of your dimu, sweep your Sayama bo. Uma daga, a now Pima, I shan't know one of your benny, Sapures or don't do you are dropping up your accounts on Pimetelli. E Naro, Pizan, Abbe, Domia Malumuria, Napyore, my Pizans or a Temutavi Sarely. See a thong so in a pizza and a thong nays or all. Lu thong yara saipo hoqua. Tanning a pio and thong yoshi as so ayo, minotibi villa. Joga, nyamau jogde. Uba da bioro. A kunang a pio muang as a shizo. Aram yugo biora. Nabiobe a bomuti biro. Mu thong yu quelu yare, jaga. Nabio a pope. Nabio a mape, biro. Nabong bins or with thong yoshi. Ara so ye. Nabio a demo dilo. A poor mashia bono. A poor mua, a dimity bohola. Ara uba da gangare. Mahopu, madu ugua. Nabioza or biambia. Nabio a poor web pipe, a ma web pipe, a dee denne. A mampea, a usan nepure, a usaro a biazie. Tabi me, a dee kaya, a pee ne da de. The car a poor pencil a zaro a bayan ne name yene. A juga tape yard sonagua. A dee ya dee bio, a pia le kaimare. Biro a pinchy ale quare qua. Tane, Naponsura gayo. Naponsura, polem ho, a malem ho de pin bo. Naponsura, Luzi cozo in tipongi, a town tipoqua. Napon pinzaro, tanta lemma trapu, a pinale jolly biro, a pitoil at dimacao. Arajao, Napon pinman tea, copy like am yare. Uba da bioma ave, Napioma, pumashia theore. Aloso, poor easy risa yama bono. Cut down a bjorn, a psychic in the yard. A poor mati one kay in there. Do I side be all my poor benla, a map benla, napon lars or lekan up yile. Timing a jabu are the two down to race or ye. Napio ben tanta goji be all. D tanta ga a poor pimala, a map pimalas or tea. Menu simes or ye. A poor tanta ga recipe. Be all tanta is really canzarole. Lan so tanta ne, she so tanta so la she, you know. Rao, barry room ya. Lanzo Zuranga, Tanta Tega, a joker Liria, Lanlo Mutin Ton Liri. Ari Tanta Zaro, Didi Amiane. She is so Tanta so Azaro. A joker, come on whiny, to Zaro, a Didi and a lad don't love near. Go poor maya di Zibio, Tanta Shrita, my dog and Zamabo. Jesu de my Ubada, ye, Jodoani, Nabioma Saipuro, Balo lo Bagayam, di Ubia. Ubada, Bioma, Matalai Domebu. Dilone a go ya, Nabio Sipe Bari. Moza la ma sitar and a job in a ya, then a biomanine. Niale gonale barabo. Sao gon lao yao do, Nabio pizzi retana zibi. Aya light up biomanine ya. Uva daga, Jodo tango, la la zitate. Nabio tanga, a jayare soro. Sao nele a bugo, tene mawe a tame pioni de zara. Nabio kainia, Nabio puri, chore a tame soro. But I'm not in Lopo at St. Gaumo, Dane Jodo New Guria, Napio Tanema, Piazanzi, Kimbi Roma, Napio Purio, Tine Lire, Napio Puye, a jimper de ope, Biro, Napio Putea, Napio Bandi ope, Top, Bumpa a Nupa Lire, Juipi Roma, Jason Neo Sire, Biro, Aring Napio Pagalire go Supiro, Dane Kayagalili. Biro, Sauya di Sha, Sauya di Ule di Lowe, Kaye, Lia Biane, Arilo Lipia Biro, San Ne, Urite, Tete Bo, A Timbao no Saluya Bobia, Arau Patamiatello Corre. Do ye young Ale Nie Dolo, Paramialo Downia Mala. Saka Nishili Se Biro, Nabizane Doza Mala, Tato Nishaye Li Biro, Nibesani, Salon to Kure Tetan Biro, See Sing Nisan Lue Doza Mala. Below where Sansa, Timbion Bion Line Salu Gamagan, Paramiatin Bobia. Buide Nuya di Lumuso, you know, Bahima Maluene, Paramiat Aring a bjoka ya, the gay zia. Send a peepares or all, Nabio diria le toa toa e ziri. American, some is or no, they machine diria ne tatarabo.
ဟောင်ကောင်းပြီကောင်းပြီနောက်တနေ့ကျောင်းနဲ့ဥပဒါအကိုကြီးချန်နေစင်းတော့ဟိုးနေရာဘုန်းကြီးကြောင့်လူမဲဆိုပြီးချန်နာတဲ့ငါပြောခိုင်ရမရှိတော့ဘူးအခိုင်ရဲမှာဖြတ်ထားတဲ့အရာတုံးတိကလေးပဲကျန်နာဖြစ်စင်တော့ဒီရက်ပိုင်းမှာအကိုကြီးကငါပြောဖို့ဘပွဲစားရနေသွားတွေ့နေရဲဆိုတော့ရွာမှာလည်းမရှိဘူးအပင်ခြေမှာလည်းတခိုးခြေရာတွေကအပြည့်ပဲဗျာဒီတခိုးတွေရာလေခြံမှာလူဆောင်မရှိဘူးဆိုတော့စိမ်းပြေနှပြေကိုခိုးသွားတဲ့ပုံပဲဘယ်ကောင်ခိုးသွားတာလဲကွာတွေ့ရနော်အဲ့ဒီတခိုးနားပြီးသတ်မှတ်ပဲနေဖုန်ကြီးကြောင်းလှူမဲ့ငါပြောခိုင်အောင်မှရွေးခိုးရတယ်လို့ဥပဒါကောင်းညိတ်တယ်လူတွေကလည်းခတ်တယ်ကွာဒီတိုင်းဆိုရင်တော့မင်းတို့ခြံကိုစောင့်မှရမယ်ဒါပေမဲ့တို့ရွာမှာဒီလိုအချောင်လိုချင်တဲ့သူတိတ်မရှိဘူးနော်ဟာဥပဒါလည်းလူစိတ်ဆိုတာမြင်နိုင်မလားဗျာကြောက်တော့မကြည့်နဲ့ဘူးဥပဒါကတစ်ချက်တွေးပြီးတော့ပြုံးစီစီဖြစ်တယ်အောင်မဥပဒါရပြုံးနိုင်တယ်ရပဟုတ်လားမဟုတ်ပါဘူးကွာငါပြောသည်တခိုးငါပြောသည်မစားနိုင်အောင်လုပ်လို့ရရင်ရှိရယ်ဥပဒါကအဲ့လိုပြောလိုက်တော့ကျုပ်ကအားတက်သွားတာဗျာဘယ်လိုလုပ်ရမှာလဲဗျာငါကိုယ်တိုင်တွေးခဲ့တဲ့အတွေ့အကြုံကွာအရင်တော့ကငါတို့စစ်ထဲလိုက်တော့ဘကိုးရိုးမှတနေရာမှလေတက်ဆွဲကြတယ်ရဲဘော်လေးတွေကဘာလုပ်လဲဆိုတော့တက်ဆွဲတဲ့နာကရင်တယောက်ပိုင်နေငါပြောချင်အောင်ခိုးဝင်ပြီးတော့ငါပြောသည်ရရတခိုင်ခုတ်ပြီးလူမသိအောင်ဖွက်ထားတာကွာသူတို့တွေကလည်းငါပြောသိမဲ့ခိုးစားမှာပေါ့။ကရင်ကြီးကငါပြောခိုင်ပျောက်တော့တက်ကိုလာတိုင်နေ။တထဲကအရာရှိတွေကစစ်မေးပေမဲ့ရဲဘော်တွေကမပြောဘဲနဲ့ရင်ကုန်နှုတ်ပိတ်နေတာ။ကရင်ကြီးကဒေါသထွက်ထွက်နဲ့မင်းတို့တခိုးတွေအဲ့ဒီငါပြောသိမစားရစေဘူးဆိုပြီးကြိမ်မောင်းပြီးပြန်မလေးရော။ဟာစက်ပြောပါအောင်ဗျာ။တကယ်လဲစားလို့မရဘူး။ငါပြောခိုင်ပုတ်တော့မှရဲဘော်တွေကဝန်ခံတာ။ငါကလည်းကရင်ကြီးစီသွားပြီးတောင်းပန်တာပေါ့။ဒီကောင်းနေကိုလည်းအပြစ်ပေးပါမယ်အဲ့ဒီမှာကရင်စီကနေကိုလည်းငါရခဲ့တယ်ဘလို့လုပ်လဲဆိုတော့တလောက်ရှင်းနေပြီးတော့၃-၄ရက်နဲ့မှဲ့မယ်ငါပြောသေးရရမမှဲ့တာလည်းပေါ့ကရင်ရငါမေးတော့ပြုံးပြီးပြောတယ်ဘာမှမဟုတ်ဘူးတဲ့ဒါကကျုပ်တို့ဘိုးဘွားတွေတုံခဲ့တဲ့နေငါပြောသေးခံကိုတခိုးတွေမစားစေခြင်းမူဆိုရင်ခိုးသွားတဲ့ငါပြောခံရဲ့ခိုးပြီးကြံတဲ့ငုတ်ကိုချီးတာတုတ်ပေးလိုက်တဲ့အဲလူချီးရောဖြစ်ပါစေနော်ဆရာလေးအဲ့လိုတုတ်ထားမယ်ဆိုရင်လေအဲ့ဒီငါပြောခါရမမဲ့ပဲနဲ့ပုတ်ကြသွားမယ်တဲ့လေဟုတ်ပြီဗျာကျုပ်တို့ချမ်းကနေခိုးသွားတယ်ငါပြောသေးဘူးလေကျုပ်အဲ့လိုလုံးမယ်အဲ့တော့ဘဲကောင်းမှမစားရဘူးပေါ့ဥပဒါခက်ပြုံပြုံနဲ့နီးတော့ပေးလိုက်ပြီဟိကျန်တာမင်းပါတာမင်းဆက်လို့မင်းသဘောပဲကွာဥပဒါပြောတဲ့အတိုင်းကျုပ်ကချီးတပုံပါပြီးတော့ငါပြောခါအရင်ဖြတ်ထားတဲ့နေရာမှာတက်ပြီးတော့တုတ်ထည့်လိုက်တယ်ဗျာမစားရတဲ့အမေတဲနဲ့ပတ်တယ်ဆိုသလိုကျုပ်တို့မစားရမယ့်အတူတူတော့ဒီတခိုးလည်းမစားရစေဘူးတခိုးကြထားတဲ့ငါပြောချမ်းဆိုတော့လူကစောင့်ရတာပေါ့အကိုကြီးနဲ့ကျုပ်နေရချမ်းလဲလောက်မှာတဲလီတဲသေးလေးထိုးပြီးတော့နေတယ်ချမ်းလဲလောက်ဆိုတော့တချမ်းလုံးခြုံပြီးတော့ကြည့်လို့ရအောင်ပေါ့ငါပြောပင်တွေကိုရေပေးတဲ့ရေကန်နှပေးမှာတဲလေးကိုထိုးလိုက်တယ်ရေကန်ရေတော့တိတ်မရှိတော့ဘဲနဲ့နုံးနေရများနေပြီပြောမဲ့တာပြောတာပါအကိုကြီးရာခင်ကအစရိယတရေ6တလို့လို့အတန်နေကြားနေဆိုတော့အခုညာအိတ်မဲဆိုတော့ကျုပ်ကနည်းနည်းတော့လန့်နေရေဆက်ဆက်ရှိတော့ရှင်နေရလဲမနေဘူးဗျာငါပြောချန်ဆောင်ရင်အကိုကြီးနဲ့ကျုပ်နဲ့တယောက်တက်လိုက်အိတ်တယ်အကိုကြီးကညာဥပိုင်းကနေတကောင်ကျော်လောက်ထိစောင့်နေကျုပ်ကတကောင်လောက်ကစပြီးတော့မိုးလေးနဲ့ထိစောင့်နေနေ့လည်းနေ့ကင်းတော့ကစိမ့်စိမ့်ဆူဆူရှိနေရငါပြောခင်စီကညရောက်တော့မောင်နဲ့မဲမဲနဲ့ကြောက်စရာကြီးဗျာအကိုကြီးကလေညာဥပိုင်းစောင့်နေဆိုတော့ကျုပ်ကချမ်းနောက်နဲ့ကွေးနေရပေါ့အဲ့လိုကောင်းတော့ရှိသေးတာအကိုကြီးကကျုပ်ကိုလှုပ်နှိုးတယ်ပြီးတော့အသက်အုပ်နဲ့ပြောတယ်အလက်ကောင်ကြီးချမ်းနဲ့မှလူတန်ကြားတယ်ကျုပ်ကငောက်ကနေထထိုင်ပြီးတော့နဘေးနာတက်မျိုးအသင့်ကိုင်းတယ်ဟာဒါတခိုးပဲဖြစ်မယ်ကိုကြီးသေးချာတာပေါ့အသက်ကရှေ့ဘက်ကကြားတာကဲဒီလိုလှုပ်အလက်ကောင်ငါတို့ဒီအတိုင်းသွားရင်တကူကငါတို့တွေ့ထွက်ပြေးမှာငါပြောချန်တောင်ရဲ့တောင်ပတ်နေရာကနေပြီးတော့အရှုပ်သွားမယ်ဒီကောင်တွေရဲ့အနောက်ကနေထွက်ပြီးတော့ဖမ်းရင်တော့ဒီကောင်တွေကိုမိမှာပဲအကိုကြီးပြောတော့ကျုပ်ကလက်ခံတယ်ဒါနဲ့ညီကိုနှစ်ယောက်တဲလေးပေါ်ကနေအသားလေးဆင်းလို့ချန်တောင်ဘက်ကိုထွက်လာခဲ့တယ်ကျုပ်ရဲ့လက်ထဲမှာတော့ဓမီရဲ့နှစ်တောင်လောက်ရှိတဲ့ဒုတ်တချောင်းရဲ့ကင်ထားတာပေါ့အကိုကြီးကတော့လေးပေလောက်ရှိတဲ့ဝရမ်းဒုတ်ကိုကင်ထားပါလေရောလက်ထရဓမီကင်ထားပေမဲ့မထိုးရသေးဘူးတော်ကြာတခိုးတွေကဓမီအယောင်တွေ့လို့ထွက်ပြေးမှလဲစိုးတယ်
Mount Zimazi, a Santa Wawa, and Dwanishinga, a ship and I shall do, Nabjobinio, the Sheshe, Turiat Tanzara. A go in a tonia, Diago de Yaltibio, Shangane obi demi tono, the chorus you, Diego, turn like Baleo, Tuzanali, a Tanzania, my Ludia Mamshibu. Tone a goya, down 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 Pitora bo. Joga, a nipa wins your demi ne toji bame, Luye Luyango Maduyara, a goya. Toda twenty. Hagant the co, bombin is any. Tulagiza. Lansam ma. A go ya sing corbin me. Nabjotensia, they sing lubia. Jodo nigo peshare at tini. Nabjotan ya anama do won't at any dava leo. A thou command zero. Nabjopin will call like it at them. Lay die at them ya. Jodo nigo ne out dime be matavine. Nabjotan now go to car piva leo. Jodo ne nilili. A thang at the won't da leve. Me ain't a lay young go, one one tainting a lay young lily mini. Hagani, but dinner no, me not they would have dinner. A go ya, or be a beau and all. I never but do, Mam Shibu. Kuna zaya at danga, the biobin it a wongo a cocker yard at them. A good or the ten loa a shin and dime. Bama, see ya lay up, then yam a drill. Ha, did the quarry yard a gua. A go ya doda 20 years over me, joke out the door lanivy. How they no going? Da lumapsin, I love her. Lumapsin, I know Babs and Maro. A goy sin lantini. Luzo in tea and layar with them, my boy. Nabjobin bounded are a shade when hollow. Near yale, pure sinni and mala. Jo don't you go beat high tea are so it tenda really. The gallo luda so it tea at them, my boy. Go ya sins I in a nero landwaribo me. Egua. Mempio a hote. Arazo Babs it alley. A go ya, Nabjotango did so weedy be all, hug out the ye. Maro metowning all. Maro at the years or at Zango metowdagua, meme more dolly me. A go ya, Joso be all, don't tell me Daisy of Vienna. Daisy meow came ali. A now bagang up your door and ya, the world won't know look by Leo of ya. Matheany, leave ye need tight the low way. A penny died to go whoop chip ye need the lozi. Lazo and let the town look time up all. A coa. มันเนี่ยไอ้ญาติกูอ่ะปี้ลาနေတယ်လို့သူလာတဲ့ပပက်လေးอ่ะငါပြောပင်နေရလေးတိုးခံရလို့တဝုံဝုံလုံနေပါလေးရောကျုပ်တို့နားရောက်တော့ရှက်သွားတယ်ကျုပ်ဆိုရင်လေးကြောက်လွန်လို့ဒူးတော်တုံနာတခါခုနာကလူမျိုးပဲအရှိတ်ချက်မှာချက်ဖြစ်တယ်ပြီးတော့တောင်းပတ်ညောင်ပတ်မှာလည်းဖြစ်တယ်ကျုပ်တို့တမင်စနေတယ်လို့ပဲဗျနောက်မကြောက်ဗျငါပြောချင်တဲ့ခုလုံးတဝုံဝုံနေဖြစ်တာ ငါပြောပင်နေဆိုရင်ရှင်းခါနေရပြောမသိရင်တော့ခြံစည်းတစ်ချက်နဲ့ကွက်ပြီးတော့လေပြင်းတိုက်နေတလို့ပဲကျုပ်ရဲ့အနာကိုလှည့်ပတ်ကြည့်ရောအကိုရုံမတွေ့ရောဗျာအကိုရဲ့ကျုပ်ဘေးမှာမရှိဘူးငါပြောပင်နေကြတဲ့သွေးရှူသွေးတန်းနဲ့ပြေးထွက်သွားတာဟိုးအတော်ခက်လန့်လန့်အောင်ရှောက်ပြီဗျာအကိုကြီးကျုပ်ကိုစောင့်ကျုပ်လှောက်လာတော့ကိုကြီးကလက်မကြည့်ဘူးတရေမကြောက်တတ်တဲ့အကိုကြီးတယောက်အပြစ်ရတော့မြန
let these old lobby shimabo. Tell me a lay on the yaw, pampane, lay ne yaw ya. Milom ya no domine, I know when it be. Dear Milom dia, don't know gunny, a deal like the ya. Ten eight dollar lay out doma. Don't tangle, then be your lady me. Nabio benia, oh, oh, sign, sign, eh. Nabio sentia, kuzaro, do mahout the lobe, they say love you. Joe de out tell him in the year run, eh. Ango way a deep denna, a out door. A goya sango bello to hear him a pia at any way. A goya zinile, lo my lo ba lo loos over me, a there on either. The yenna do it 2 years on piara zibe. A goole a miroa, a goyo nana juniare. Joe ain't bought that damn yano, hey. No ni goy babsetale. The ye bia the ye. Nabios and them at the yates out there me ye. A goya melonzi bulo, the ye. The yang of your. The yellow pure be the car in Mipulan, no me do our leo. Manet saw him, my sister, and met you, peep, yare. A goya denya long charit, goret sit down, punia, a machine, Nancy, thou darrow of Yabuya. Sister, and met ya, two lila may look pure be mina deniane, joke ain't up yana kere. Manet saw ain't she mother bessie, twin lady, uba thou, joko, drillo. Ha, laga. So does he see bala. But let's any up yana la. Bao bao ba da ye, umeti doa pena. So, sisi,
ဦးမကြီးပစ်နေဆိုတော့ဘယ်သူမှဖြစ်လို့တော့ညာအကိုကြီးနဲ့ကြုံနေငါပြောချင်စောင့်နေပြအဲ့ဒါလေငါပြောချင်နေမှာတရေ၆တယ်အကိုကြီးဆိုဖျားပါလေရောကြောက်တောင်ပါလေအခုဖျားချင်တယ်လို့လို့ဘာလို့လုံးနေရင်းနေတုံနေတာဥပတာကတပစ္စည်းလဲတော်ရက်လိုက်ပြီးတော့နေစမအောင်မင်းတို့ကဘလို့အချောက်ခံရတာတော့ငါပြောချင်နေပြလူတွေစကားပြောတယ်လို့လို့ငါပြောခုတ်တယ်အတက်လို့လို့ကြားတယ်တွားကြည့်တော့လူမရှိဘူးဟာဒါနဲ့လေရောမတိုက်ဘူးလားဥပသာကစီးမေးတော့ကျုပ်ကကြောင်တောင်တောင်ဖြစ်တယ်ဟုတ်တယ်ဥပသာလေတွေလည်းတိုက်တယ်လေတိုက်တာတော့တမျိုးကြီးပဲတချံလုံးဝုံနိုင်ကျဲနေဆိုပါတော့ပြီးတော့မီးအလင်းရောင်တွေပါရရောမတွေ့ဘူးလားတွေ့တာပေါ့ဥပသာရဲ့လက်သီးစုပ်လောက်ရှိတဲ့မီးလုံးကြီးကိုကျုပ်ကတက်အကိုမြင်တာပြို့မီးလုံးကြီးကကျုပ်နောက်လိုက်လို့ခြေကုံအောင်ပြေးခဲ့ရတာဥပသာကခက်ပြုံးပြုံးနဲ့ခေါင်းငိတ်နေခေါင်းငိတ်နေပုံထောင်းရတော့ဥပသာတခုခုတိရဲ့ပုံပဲဥပသာတခုခုတိနေမလားတိတယ်မင်းတို့အချောင်းလန့်ခံရတယ်ဆိုတာတရေမဟုတ်ဘူးစုံနေဘယ်ကစုံက၆တာလေဗျစုံတော့စုံမယ်လူစုံမဟုတ်ဘူးငါပြောစုံကငါပြောစုံဟုတ်ရဲ့လားဥပသာရဲ့ကျုပ်တသက်နေငါပြောစုံဆိုတာခုမှကြားဘူးလားမင်းတို့ကတခါပြောဘူးတယ်မလားလောကမှာထူးဆန်းတဲ့အရာတွေရှိရဆိုတာလေငါပြောစုံဆိုတာလည်းဒီလိုပဲဘသူမှလောက်တာမဟုတ်ဘူးသူ့လိုလိုစုံတက်တည်းစုပြီးတော့ဖြစ်လာတာအဲ့ဒါဆိုအဲ့ဒီအပင်ကကျုပ်တို့၆လန်တာပေါ့နော်ဟုတ်တယ်လက်ကောင်ငါပြောစုံတချို့နေရာတွေမှာငါပြောတက်စီတရေငါပြောလို့လဲခေါ်ရဲဒီအပင်ကငါပြောမျိုးတွေထဲမှာအပင်တစ်ထောင်မှာတပင်တော့တွေ့ဖို့ခဲပါတယ်ဒီငါပြောပင်မျိုးခြံနဲ့ပိုင်တော့၆လန်နာရီကြုံရတက်တယ်ထူးဆန်းပါပြီဗျာဒါဆိုဘယ်လိုလုပ်ရမှာလဲအဲ့ဒီငါပြောစုံပင်ကိုရှားမှာပေါ့ငါပြောဆုံးကတီးမရဲ့တီကိုလူမစားကောင်းမို့ဘေးဖြစ်တတ်တယ်ကွာငါပြောဆုံးမှရှိရဲ့ဆုံးအတက်ကစားရလူစူးတတ်တယ်အဲ့ဒီလိုငါပြောဆုံးကိုဖယ်ရှားပြဲမှတော်ကကြတာအချိန်မီမဖယ်ရင်တော့ငါပြောဆုံးတပင်ရနေနှစ်ပင်အဲ့ဒီကနေတစ်ချမ်းလုံးကူးသွားတတ်တယ်ငါပြောပင်နေရအများကြီးပါအဲ့ဒီငါပြောဆုံးဘလို့ရှာရမလဲဒါကြောင့်စားဆိုတော်ရှိသေးတယ်လေငါပြောဆုံးကောင်တော်လုံးပြောင်းနေကိုယ်ချင်မှငါပြောဆုံးပါတယ်ဆိုရင်တော့တချမ်းလုံးရှိသမျှအပင်ကိုခုတ်ပြစ်ပါတယ်ကွာငါပြောဆုံးဆိုတာတာမန်ငါပြောနေတူတော့ဘယ်ပင်ကငါပြောဆုံးဆိုပြီးရွေးရခတ်တာပေါ့အောက်ပြပန်ငါပြောဆိုင်တဲ့သူတွေကြတော့ငါပြောဆုံးထပြီးဟေ့ဆိုရင်ချောင်းလေးပိုင်းပိုင်းနေတပိုင်းစီအရင်ခုတ်တာပေါ့တပိုင်းလောက်ခုတ်ပြီးလို့ငါပြောဆုံးရှိမရှိထပ်ပြီးတော့အချောက်ခံရမခံရစောင့်နေထပ်ပြီးအချောက်ခံရတယ်ဆိုရင်နောက်တပိုင်းထပ်ခုတ်ကံမကောင်းတဲ့လူကတော့နောက်ဆုံးကြံတဲ့အပိုင်းမှာငပြောဆုံးပါလို့တစ်ချမ်းလုံးပြောင်းမှလေးရောကျုပ်ပြတော်တော်စိတ်တက်ကြတယ်တစ်ချမ်းလုံးခုတ်ရမယ်ဆိုတော့မလွယ်ဘူးလေဗျာရင်းနာတာတွေကအများကြီးပဲအခုကငပြောပင်နေရအသီးတွေကတော်တော်ကြီးနေပြီဗျာကျုပ်ကဗျာဘာမှမပြောတတ်တော့ဘူးဘာသာရဲ့မပူပါနဲ့အလက်ကောင်ရမင်းတို့ငါရှာပေးမှာပေါ့ကွာမင်းစံတရားငပြောပင်နေလိုက်ကြည့်ပြီးတော့ဘယ်ပင်ကဆုံးဆိုတာရွေးပေးမယ်ဟာလောက်ပါဦးဘာသာရအကြံလုံးပြောင်းတော့မဖြစ်ပါစေနဲ့ဗျ။ဥပသာကျေးဇူးကျုံမမေ့ပါဘူး။အတိအယဥပသာကိုတခိုင်ကြော့ပါမယ်။စားရကြည်သေးရကွာ။ဒါဆိုရင်အခုပြန်တော့လေ။ညနေနေဝင်ရင်တရောလောင်ငါနဲ့အတူတူငါပြောချင်သွားတာပေါ့။ဟာ။နေခင်းကြောင်တောင်လုံမရဘူးလား။မင်းရလေကွာ။ငါတရောလုံးပါပါတယ်ကွာ။ကြောက်မနေစမ်းနဲ့။စေးစရာကြီးဥမတ်ကြီးကအကိုရုပ်စေးကုတာပေးတယ်ဗျာ။သုံးရက်လောက်တော့နားခိုင်းသေးတယ်။ငါပြောချင်အောင်လေအဲ့ဒီနေရာဘသူမှမစင်းရဘူးတရေကြောက်တာဟိုညနေရောက်တော့ကျုပ်ကမရောက်မလဲနဲ့ဥပသာအိမ်စီကိုထွက်တယ်ဥပသာကအသင့်တောင်ဖြစ်နေပြီမင်းကငါစောင့်နေတာအလက်ကောင်ရဲ့မင်းမလာတော့ဘူးလားလို့ကျုပ်မလိုက်လို့မရအောင်လေဥပသာမင်းမလိုက်လို့ကဘယ်ဖြစ်မလဲအပင်ငါရှာပေးမယ်ခုတ်တာကြတော့ပိုင်ရှင်ကခုတ်မှရတာမင်းကိုယ်ကြီးစိုက်တာဆိုတော့မင်းလည်းပိုင်ရှင်ပေါ့သစိမ်းခုတ်လို့မရတဲ့သဘောပေါ့နော်ဟုတ်တယ်လက်ကောင်ပြောရရင်တော့ကွာချမ်ပိုင်ရှင်ကအိန်ရှင်ပေါ့ငါပြောဆုံးကတော့အိန်ငါပေါ့အိန်ရှင်ကအိန်ငါကိုနှင်ချမှဆင်းမယ်မလားအဲ့ဒီသဘောပဲဥပဒါကတော်ရှင်နဲ့ကိုင်းခုတ်တာတစ်ချောင်းကျုပ်ကိုပေးတယ်ကျုပ်ကဓာိုင်းထမ်းပြီးတော့သူ့နောက်ကလိုက်ရတာပေါ့ရွာပြန်ဒီစကားတွေပြောပြီးသွားကြရင်ကချောင်းကနဘေးရောက်တော့ဥပဒါကချောင်းဘေးနားကငိန်နီရွှေစိမ့်လေးကိုလက်နဲ့ခူးနေတယ်ဗျပြီးတော့ပြန်တက်လာတာဆန်းဆန်းနာရောက်တော့ကျုပ်လန့်ပြီးတော့စက်သိန်းတွေကိုထတာဥပဒါကတော့အေးအေးလူလူပဲ
在那温暖的呢，城里都有晓得，给了讲，啊，真朋友都看了比过。城上待的个，因为去养乌呢，啊，真不敢的事耶。阿里也提个，啊，真不敢得龙树路，乌巴倒闭嘞，乌巴大个，谁有生的呀？谁得快可比哟？苦恼苦有哪里？年年收税，东里瑞古谁也飘嘞？就个乌巴大老大有几比哟？阿拉巴老大嘞乌巴大。宋潘不老大个，都苗人也对是到呢，阿没对路巴肉包，瑞拉肉只对不过，这个得不要来长队跑呀啦，我这对么当真个，过长不多嘛，对自然面么些些么，宋爷人呢老多宋阿喇叭么啦，上级不过没阿嘞，我问大家，阿真不跟那样宋爷人个，来克来的长特别要美嘞，不他妈罗，哪一来等待美的人啊？脑袋，那一粒蛋表面在每把里哟，不是讲来把一些蛋来让我们丢，每一每一呢，虽然得偏偏呢，你那比如脑松，对的路，你要可别别偏啦啦。五八大哥，阿真不敢夸过，做人真难脑皮的。南先生来讲，好好的，对你那样的喏，你那样对的偏多啦啦。今年呢，老张阿瓜，这个阿米尼是阿米尼是呗，该是讲的只可有的。比如我表皮当皮老来路嘞，这个路差比如我表看只看我口袋，我把大肉带么穿嘞，看只看我口袋呐。比如我看我呢，我皮当皮皮路，这个嘞哦，当皮上面菜嘞，我表当皮上呢来过咯，我看那肉啊，最快个路菜来的，给亚伟来讲，我啥肉生得没黑，昨日我拉还不会上网嘛不，我把大呢走呢，带来些呀。我真肯立马抬你来的，这个理由，这里是没那么跟那么差来打包，上你也得批批娘的来的，没块来穿比哟，就那五百单是家里标的，我标定说那个阿龙是也三三挂，阿三我今年是比考完皮试的六四在那样标的，地铁啊，皮在我标的羊肉刚送不挂，咋不买？五六包是那真卤羊肉。我表弟傻逼逼子，谁也没到也不嘞，玩个那，啥么子也不晓得的。他若后面真的，就多硬硬说的，阿没让我表弟傻逼，谁没到开幕？比如我表弟有嘞，谁来啥也说阿吃，没来欧米嘛就呀，没欧来找我表弟呀，几来多嘞，阿里罗，啥么子也不晓得不？我表弟也不奈呢，啥几来嘞？希望对了，你有谁嘞？玩臭招来得大些耶！玩臭得得多呀！我表弟妹妹表表这不老，伢来傻逼也算玩大嘞。比如我表弟呀，要长脸的来得嘞，都这个都玩些嘞。这啥咯？新闻上面没要长脸的得嘞，是话咯？新闻上面呀，没有我们西南来讲，都个爱人话娘大妈嘞，阿弟屋里都要洗耶瓜，都话阿里人话阿得脸色做老婆瓜，都话没算偏的呀。不如我算的人说了，本地本牛皮的。而啊，下一天要讲，我表弟皮子没有南西十三的，西部臭不要做啥开呢？屋里也嘞，这些东正闹做啥呀？那不咋了，说个表路头脑米多嘞嘞。第二哟，这不如你那头呢？隔里面也都人说耶，我表弟有表姨呢，路比啥也还渣嘞。这看我表弟也不我奶奶说了对呗。米老那片耶，我表弟阿妹表表，车表阿那宝妈奥他呗。阿然说耶，阿婆们这边呢，这开车多啦。但是话咯，我表五我表婆呢，不大来事业哩。都对苏那路路，阿那苗说耶喏，我表弟阿奴是南京呢，这边要嘛安排他耶。皮买来嘞，皮包来嘞，路苏那边。我表弟啊，算了算了喏，大太算那是的耶，表阿妹，面都没了吃的话。但是也是有保障事业个，难道别嘛那么几年咯？明朝没有生得在哪里？但你难道要靠别个生得的？不如生得来说咯，如这样个姐姐，你们讲漂亮，老漂亮没？比如姐姐一片漂亮咯，别人讲老漂亮没嘞？不老奶奶明别明真得嘛不？老奶奶输了的白嘛不瓜？哈，如这样个一路老路乱么啦？下一步往哪看呢？比如。你来，你这这不来整路这样过，难道不比我魔术王避开呢？哎，路啊魔罗嘛，我表弟拢追出来的，
အဲ့လိုချက်ချင်းကောက်ခံငင်ကဖျားပါလေရောကိုဘူးတွေတက်တာနန်းဆောင်တွေကလူတွေအကုန်လုံးအံ့ဩကုန်တာနောက်တော့အဲ့လိုငပြောသည့်ဖိရှိတ်ချပြီးအဝစားခိုင်းတယ်ဘလောက်ထိစားခိုင်းလဲဆိုရင်မစားနိုင်တော့လို့အန်ထွက်တဲ့အထိစားခိုင်းတာအဲ့လိုစားပြီးတော့သူ့ကိုယ်မှာရှိတဲ့အဖျားတွေကချက်ချင်းပျောက်ပြီးတော့အဲ့လိုလေချွေးတွေပါတယ်ဆိုပြီးကောင်းသွားတယ်ထူးဆန်းလာ ਈ လားဘလို့များလှုပ်လိုက်တာလဲတကယ်တော့တက်တဘောနဲ့လှုပ်တာလူနေပူတဲ့ပြေးခိုင်းတယ်ဆိုရရအပူတက်သွင်းလိုက်တာပြီးတော့ငပြောသည့်တလုံးကျွေးတယ်ဆိုတာကအအေးတက်နည်းနည်းထည့်ပေးလိုက်တာအပူနဲ့အအေးနဲ့မမျှတော့အဲ့ဒီလူကဖျားတာပေါ့တခါအပူများနေလူအအေးတက်ငပြောသည့်ဝါအောင်ကျွေးပြီးတော့အအေးနဲ့အပူကိုဆုတ်စေတာသူကအန်ထက်လိုက်တော့ငပြောသည့်ရေဆုတ်ထားတဲ့အပူတွေပါရောအဲ့တော့ပြန်ကောင်းသွားတာတဲ့တို့မြမရှေးဟောင်းပညာရက်တွေကိုအထင်မသေးနဲ့လက်ကောင်ရည်ဒီလိုမျိုးတက်တဲ့ဘောနဲ့ကုတဲ့နီးတွေကတခြားနိုင်ငံတွေမှာမရှိဘူးတလို့ဆိုရင်အဲ့ဒီဆရာကြီးဥပ္ပိုလ်ကဘာဖြစ်သွားလဲမင်းတုံမင်းရအားရလွန်လို့သူ့ကောင်းပြုတ်လိုက်တယ်ဥပ္ပိုလ်ကမင်းတုံမင်းကြီးအတွက်ဘယ်လဘယ်နေ့မှဘာစားရမယ်ဆိုတဲ့ဓာတ်စာနေတွေကိုစီရင်ပေးတော်မူတယ်ဆိုပဲဥပ္ပိုလ်အကြောင်းပြောနေရင်မိုးကချုပ်ပါလေရောရွာတွေကတက်ကြီးကောင်းချချက်တွန်နဲ့အတန်ကြားနေရပြီအချိန်ကလည်းမနှဲတော်ဘူးလေရှင်နေကြိုက်လို့စကားပြောရင်ကပစိုးပိုင်းတစ်ခုနဲ့တပြန်ပြန်ခတ်ရတာကလည်းလက်ကိုညောင်းရောဥပဒါကစကားပြောရင်မောလို့ထင်နေကိုမဲထိုင်ဝါနေတာတိတ်တောင်မကြားလိုက်ဘူးချက်နဲ့ကိုလေးစိမ့်တစ်ချက်ဝေးတိုက်သွားတယ်ဇကောရဲထဲ့ထားတဲ့ခီးချံငပြောသေးရရလှုပ်လာပြီးတော့ဇကောကမြေဘဝစပြီးတော့လဲပါလီရောဗျာကျုပ်တခုခုပြောမယ်လို့တော့ဥပဒါကကျုပ်ကိုတိတ်တိတ်နေဖို့လက်ဟန်ချင်လှုပ်ပြတယ်ကြည်နေတော့မှပဲမိုးဘဝနေမီးလုံးကြီးတစ်လုံးဆန်းလာပြီးတော့လယ်နေရဲ့ဇကောပေါ်မှာဝဲနေတယ်ဝဲနေရကတပြေးပြေးနေစင်းလာပြီးနောက်ဆုံးတော့အကျမ်းပကံနေကိုစိန်လိုက်တယ်အကျမ်းပကံနေကသွေးအတုနဲ့ထိရဆုံးရင်ရှင်းကနေအတံမြင်ပြီးတော့ပြန်ပြေးရမှမြန်လိုက်တာဥပတာမီးလောင်ကိုလက်ညှိုးနဲ့ဖမ်းထိုးထားလိုက်တာပြောက်မသွားဘူးလာလက်ကောင်မီးလောင်နောက်ကိုလိုက်မယ်ကျုပ်ကဓာကန်ပြီးတော့ထားလိုက်တာဥပတာမီးလောင်ကြည့်လို့ဟဲ့စောင်းစောင်းနေနေရဲ့ပင်ကိုပြစမ်းမီးလောင်ကဖြည်းဖြည်းချင်းကျန်အရှိတ်ပောင်ပြန်နေကျန်အရှိတ်ရောက်တော့ငပြောပင်ပေါင်တပင်သေးကိုဝင်သွားတယ်ဗျာငပြောပင်တွေကတားတက်ထွက်တယ်ဆိုတော့တားတက်တစ်ခုတွေဝင်သွားတာဥပတာကျုပ်ကိုကြည့်ပြီးတော့ကဲလက်ကောင်အဲ့ဒီတားတက်ကိုသွက်ခုစမ်းကျုပ်ကအပင်နာကပ်ပြီးတော့တားတက်ကိုကိုင်းခုတ်တိုင်းနဲ့လွှဲခုတ်လိုက်တယ်ဒါပေမဲ့ဓာကငပြောပင်ကိုမပြတ်ဘူးဗျာငပြောပင်စီကိုထိပြီးတော့ပြန်ကန်ထွက်တာဥပတာကလည်းကျုပ်နားလာပြီးတော့ကျုပ်လက်ထက်ကဓာကိုယူတယ်ပြီးတော့ဓာသွားပုတ်ကိုသူ့တတွေးနဲ့ထွေးကနေထွေးပြီးတော့ဓာနဲ့အပင်ကိုခုတ်ချခိုင်းတာတားတက်ကလေးကပြတ်ထွက်ပါလေရောမြေပေါ်ပြုတ်ကျသွားတဲ့တားတက်ကတရွှင်ရွှင်နဲ့ဆူဆူဝါဝါအော်တယ်မြေပေါ်မှာလည်းလူးလွတ်နေရမသိရင်တော့ငါးတကောင်လိုပဲတခြားလူတွေဒီအကြောင်းသွားပြောလို့ကတော့ဘေးယုံမလဲဘဲနဲ့ဗျာငါပြောပင်ရငါးတကောင်လိုခုံပေါက်နေရဲဆိုတာယုံမလားကျောက်တောင်မျက်စိနဲ့တက်အပ်မြင်လို့ယုံရတာခုတ်လိုက်တဲ့နေရာကလည်းသွေးလိုလိုပြပြချွဲချွဲအရေရေစီးကြလို့မြေကြီးပေါ်မှာတော့အိုင်ထောနေတာဥပဒါကငပြောပင်တားတက်ကိုအရွက်ကနေကင်ပြီးတော့ရော့လက်ကောင်ဒီကောင်တေးချာကြည့်ပြီးတော့မင်းတို့ခြံတောက်မှာမထားနိုင်ဘူးလို့သုံးခါပြောပြီးရင်အတက်အောင်ပြီးတော့ဓာတ်နဲ့ခုနှစ်ပိုင်းသာဆင်းပြီးတော့ငါတို့အခုလိုဖြတ်ထားပုံလောက်နဲ့ဒီကောင်ကတေးမှာမဟုတ်ဘူးဒိုးလက်တာနဲ့တပင်ပင်စီဝင်ပြီးတော့ခိုးအောင်နေအောင်မှာကျုပ်ကငါပြောပင်ကိုဆွဲကင်ပြီးတော့ကဲငါပြောစုံမင်းကငါ့ဇန်ထဲမှာစက်မထားနိုင်ဘူးမင်းနေဖို့လည်းငါခွင့်မပြုသွားမင်းသွားပြီတော့ပြီးရနေမြေပေါ်ပစ်ချပြီးရနေကိုင်းခုတ်တာနဲ့အသက်အောင်ပြီးတော့ပိုင်းချရဗျာခုနှစ်ချက်တိတိခုတ်ပြီးတော့ငါပြောပင်ကအာကနေအော်ပြီးငြိမ်သွားတယ်အပင်ကနှုတ်သေးလို့ကွာဒီလိုအပင်အရစ်များရင့်သွားလို့ရတော့လေငါပြောစုံဆိုတော့မစားရဘူးသူ့အသည်ကိုစားမရင်လေသူဝင်ပူးနိုင်တယ်သူ့ရိုးစားမိတဲ့လူကလည်းအစိတ်ဖြစ်တယ်။မင်းကြားဖို့မှာပေါ့။အလက်ကောင်ရေမွေးငားတွေစားပြီးတော့လူတွေအန်နေလူပင်တယောက်ဆင်းုံရောက်တယ်ဆိုတာလေ။ချက်တဲ့လူကလည်းဒီတိုင်းချက်တယ်ဆိုပေမဲ့ဘာကြောင့်ဖြစ်မှန်းလည်းမသိဘူး။အဲ့ဒါကဟောက်လူငပြောဆုံးကိုစားမိတာ။အပိုင်းပိုင်းဖြတ်ထားတဲ့ငပြောပင်ကိုသေချာသွားအောင်လို့ဓာတ်နဲ့နှုတ်နှုတ်ဆင်းလိုက်တော့မှရေကန်ထဲကိုအကုန်လုံးပစ်ချလိုက်တယ်။ဒါလောက်ကောင်းကျိုးမပေးတဲ့ပင်သွားစမ်းကွာ။အော်ဟစ်ပြီးတော့ပြစ်ထက်လိုက်တယ်။မင်းတို့နောက်ဆုံးမှတ်ထား။စံထဲမှာမကောင်းတဲ့ငပြောပင်မပအောင်လို့စံတစ်ချက်မှာတငယ်စာငပြောပင်တစ်ပဲလောက်စိုက်ထားတဲ့နေ
等个啥个表示话不落嘞？都别呀，当个表呢住嘞，住了嘛，俺牛些羊巴嘞嘞。得将个表白呢么住啊？都也阿弟阿婆婆呢呀，莫把长表弟家搬家嘞。这两个表咯，我表都老路来考嘞，俺也本身咯，我表兄本也没生当过。他说耶，哥又没必要这边老多事哦嘛。就那五八大哥，在你们那边呢是话的变改嘞。那东里也找哥呀，你变讲呢？我表弟瑞哥来考不一点设备，俺们那嘛哥们呀，在你问哪嘞？得知也得知，把肉我们呀，没进来找没人认得咋？得知，说找路来等我表哥呀。阿妹嘛，包呀，包账多嘞！啊，到底到底表了没个面耶？你看呀，阿爷说，今朝看过，这本老师他一边包让嘛妹嘛哦，好歹的职业，没有的职来职嘞，都罗表了拿头咪走暗暗多啦，你帮我陪，阿陪罗表你阿爸嘞，爸呀么嘞，我表多啊出的，今朝我表看早嘞，阿你看呀，可看呀，阿莫不啦，哈么好爸不？美国一不会在意呢，多比是刚表演的呀。俺们有多口开呢，不要碰一张路来打挂，不落皮打肉。第二个表看呀，怕皮老没啦嘞。这个爸妈们表演不？他俩走路打嘞，阿皮点这个教过娘说嘛呀。但那不是个打嘞，被不要，哎那不要那个呢，我来的。阿皮亚罗没用等俺那时候，俺表看亲你有几部过面的猪肉，需要张出多万嘞哟。阿里真的白过呀！我表晒的，那么多，我表看你撇撇来的，别人晒到呀！我表晒到没面露啦，大妈么好，我表多了呀！我表手没找到哪样么地哟，大罗都过来么地罗嘛宝呀！不得么些，阿可不得么古罗是呀！阿刚说是打他的，送梯子五百大呢，我表手手的是能够真实别个呀吧？主要是那个真实你也是能够那个阿比你也这，这就真买些。